အားလုံးပဲမင်္ဂလာပါဒေါက်တာမဖေ့ချ်မှာပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီဗီဒီယိုမှာတော့ဆဲလိတ်တောက်တဲ့အမျိုးသားတွေရဲ့ကြားထဲမှာလှုပ်လှုပ်ခက်ခက်ဖြစ်သွားတယ်အမျိုးသားကျန်းမာရေးဆိုင်ရာပိုဆေးတစ်ခုအကြောင်းကို reaction လုပ်ပေးသွားမှာဖြစ်ပါတယ်အော်ဒီ post ကိုတော့ hello ဆရာဝန်ရဲ့ editor ချုပ်ဖြစ်တဲ့ဒေါက်တာသူရင်လှိုင်ဝင်းကရေးသားထားတာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော် post လေးကိုစပြီးတော့ဖတ်ကြည့်လိုက်ရအောင်အဲ့တော့ post ရဲ့ခေါင်းစဉ်ကတော့ဆဲလိတ်တောက်ရင်တိုးတယ်ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အဲ့တော့ခေါင်းစဉ်ကတော့ကြောက်စရာကြီးပေါ့နော်အဲ့တော့ကျွန်တော်ဆက်ဖတ်ကြည့်ရအောင်အော်ဆက်လိုက်တောက်တာကြောင့်ဖြစ်တဲ့တခြားအမောမခံနိုင်တာတွေလိန်ဆွမ်းဆောင်ရေးကြဆင်းတာတွေနောက်ပန်းသေးပန်းညိုးတာတွေကိုထားလိုက်အောင်တကယ်ဆိုရင်ရမှာကဆက်လိုက်တောက်ရင်အမှန်တကယ်တိုးတယ်ဆိုတဲ့ကိစ္စပါအဲ့တော့ဆက်လိုက်တောက်လို့ရှိရင်ねကျွန်တော်တို့ကနှလုံးယောဂါဖြစ်တယ်အဲ့တော့နှလုံးယောဂါဖြစ်ရင်အမောမခံနိုင်တာတို့ပြီးတော့အဆုတ်ယောဂါဖြစ်ရင်အမောမခံနိုင်တာတို့လည်းဖြစ်တယ်ဒါပေမဲ့ဒါတွေဖြစ်တယ်ဆိုတာလူတိုင်းသိရယ်ဒါကိုခဏထားလိုက်အောင်အဲ့တော့ဆက်လိုက်တောက်ရင်ကျွန်တော်တို့ကအမျိုးသားအင်ကတိုးသွားတယ်ဆိုတဲ့ကိစ္စကိုဆက်ပြီးတော့ပြောမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်ဆက်ပြီးတော့ဖတ်ကြည့်အောင်အော်ဆက်လိတ်တောက်ရင်သွေးကြောတွေကျင်းတယ်ဘမတိနိုင်လဲဆိုတော့ဆက်လိတ်တောက်လို့ခြေတွေလက်တွေဖြတ်လိုက်ရတဲ့သူတွေကိုကြည့်အဲ့တော့သွေးကြောတွေကျင်းပြီးတော့သွေးမရောက်တော့လို့ပုတ်ကုန်တာအော်ဒါလုံးဝမှန်ပါတယ်အဲ့တော့ကျွန်တော်ဆေးရုံဆေးကန်းနေမှာအော်ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ကိုယ်တိုင်ပေါ့နော်ကိုယ်လူနာတွေထဲမှာလည်းကြုံဘူးတယ်အဲ့တော့ဆက်လိတ်တောက်တဲ့လူနာတွေအဲ့တော့ခြေထောက်မှာရှိတဲ့သွေးကြောတွေကျင်းသွားပြီးတော့ကျွန်တော်ခြေထောက်ဖြတ်ပြစ်လိုက်ရတဲ့လူနာတွေကျွန်တော်တွေ့ရပါတယ်ကြုံရပါတယ်အော်ဒါလုံးဝမှတ်ကန်တဲ့အချက်ဖြစ်ပါတယ်ဆက်လိတ်တောက်တဲ့အခါမှာကျွန်တော်တွေးကြောတွေကျင်းတယ်အဲ့တော့ဆက်လိတ်ကဘာကြောင့်တွေးကြောကျင်းစေတယ်ဆိုတော့ဆက်လိတ်တောက်တဲ့လူတွေမှာဒီတွေးကြောနံရံထဲမှာကိုလက်စထရောတွေကိုစုပုံစေတယ်အဲ့တော့တွေးကြောနံရံကြီးကထူပြီးတော့မခဲခဲကြီးဖြစ်လာတယ်အဲ့ဒီအခါမှာတွေးစီစဉ်မှုတွေဒါယော့နေလာတယ်အဲ့တော့ဒါဆိုကျွန်တော်ဆက်ပြီးတော့ဖတ်ကြည့်အောင်အဲ့တော့ဆက်လိတ်တောက်ရင်တွေးကြောတွေအကုန်ကျင်းတာမှာဘယ်ကတွေးကြောတွေပါကျင်းလဲဆိုတော့လိန်နံကိုသွားတဲ့တွေးကြောတွေပါကျင်းကုန်တယ်အဲ့တော့ဒီကျွန်တော်တို့ခန္ဓာကိုယ်မှာကဒီခန္ဓာကိုယ်အနှံ့အပြားမှာကတွေးကြောတွေရှိတယ်အဲ့တော့တွေးကြောတွေဆိုတာခန္ဓာကိုယ်အနှံ့အပြားနေရာတိုင်းမှာရှိတယ်အဲ့တော့ဒီတွေးကြောတွေကဘာကြောင့်ရှိလဲဆိုတော့ဒီကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့အင်္ဂါအစိတ်ပိုင်းတွေဆဲစီတ िश ူးတွေအသက်ရှင်မှုအတွက်ဒီတွေးကြောတွေကတွေးတွေကိုတည်ဆောင်လာပြီးတော့ဒီအာဟာရဓာတ်တွေအောက်ဆီဂျင်တွေထောက်ပံ့ပေးတာဒါကြောင့်မလို့ခန္ဓာကိုယ်ကျွန်တော်တို့အသက်ရှင်မှုအတွက်ဆိုရင်ကျွန်တော်တွေးကြောတွေကဒီအသက်ရှင်တဲ့လူတိုင်းမှာတွေးကြောတွေကခန္ဓာကိုယ်အနှံ့အပြားမှာရှိတယ်ဒါမှမဟုတ်ကျွန်တော်ကဆက်လိတ်တောက်ပြီဆိုရင်ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့တွေးကြောတွေကျင်းနိုင်တယ်အဲ့တော့ဒီလိန်နံကိုလည်းကျွန်တော်တို့ကတွေးကြောတွေနဲ့တွေးထောက်ပံ့ရတာဖြစ်တဲ့အတွက်ကြောင့်မလို့လိန်နံကိုသွားတဲ့တွေးကြောတွေကလည်းကျွန်တော်ဆက်လိတ်တောက်တဲ့လူတွေမှာဒါကျင်းလာနိုင်တဲ့အလားအလာအရင်များတယ်ပေါ့နော်ဒါဆိုကျွန်တော်တို့ဒီ post ကိုဆက်ပြီးတော့ဖတ်ကြည့်အောင်အဲ့တော့ပုံမှန်အားဖြင့်ဆိုရင်စိတ်ဖြစ်လာတဲ့အချိန်မှာစိတ်ဖြစ်လာဆိုတာလိန်စိတ်ဖြစ်လာတဲ့အချိန်မှာလိန်နံကတွေးကြောတွေကကျယ်လာတယ်အဲ့တော့နှလုံးကသွေးတွေပိုညှစ်ပေးတဲ့အတွက်လိန်နံကိုသွေးစည်းစင်းလာပြီးတော့ကြီးလာတယ်အဲ့တော့အမျိုးသားတွေလိန်စေးဖြစ်လာပြီဆိုရင်ဒီလိန်နံရဲ့သွေးကြောတွေတွေကိုသွေးတွေစီးလာတယ်စီးလာတဲ့အခါမှာလိန်နံကထောင်မက်လာတယ်အဲ့တော့ဆက်လိုက်တောက်တဲ့သူတွေမှာကြတော့သွေးကြောကကျင်းနေတယ်ဒီတော့လိန်နံတေချာထောင်မက်ဖို့အတွက်သွေးမရောက်နိုင်တော့ဘူးအဲ့ဒီမှာနေမဲ့ပဲမြင့်ဖြစ်သွားတော့တာပဲအဲ့တော့ဆက်လိုက်တောက်တဲ့လူတွေမှာခေါင်းကပြောသလိုပဲသွေးကြောတွေကကျင်းလာတယ်အဲ့တော့သွေးကြောတွေကျင်းတဲ့အတွက်ကြောင့်မလို့လိန်နံကိုသွားတဲ့သွေးကြောတွေကလည်းကျင်းလာတယ်အဲ့ဒီခါမှာကျွန်တော်လိန်စိတ်ဖြစ်လာတယ်ဆိုရင်ပဲသွေးကလိန်နံထဲကိုကောင်းကောင်းမစီးစင်းတော့မစီးစင်းတော့တဲ့ခါမှာလိန်နံထောင်မက်မှုအားနည်းလာတယ်အဲ့တော့ပန်းသေးပန်းညိုတွေလည်းဖြစ်လာတယ်နောက်ဆုံးမှာကျွန်တော်လိန်နံကအစွမ်းကိုမထောင်မက်နိုင်တော့ပဲနဲ့ပေါ့နော်အရွယ်စားကထောင်မက်တဲ့ချိန်မှာအရွယ်စားလည်းသေးသွားတယ်ပေါ့အဲ့ဒါကိုကျွန်တော်ပဲမြင့်ဖြစ်သွားတယ်ဆိုပြီးတော့ပြောတာပေါ့နော်အဲ့တော့ကျွန်တော်ဒီကိုယ့်ရဲ့ရှိနေတဲ့အရွယ်စားကဟိုသေးသွားတာဟုတ်တယ်ဖြစ်စေမဟုတ်တယ်ဖြစ်စေဒီထောင်မက်တဲ့အချိန်မှာတော့ဒါလိန်နံရဲ့အရွယ်စားကတော့ဒီအရင်တော့ကပေါ့နော်ကိုကျမ်းမာနေတဲ့အချိန်မှာတုန်းကတော့ဒီအရွယ်စားကိုပြပြဟိုကထောင်မက်နိုင်မှာမဟုတ်တော့ဘူးအဲ့တော့ကျွန်တော်ကဒီဆက်လိတ်တောက်တဲ့သူတွေမှာလိန်နံတွေးစစ်မှုယုံနေတဲ့အတွက်ကြောင့်မလို့ထောင်မက်မှုလည်းယုံနေလာမယ်ကြာလာလို့ရှိရင်ဒါအရွယ်စားလည်းသေးလာနိုင်တဲ့အလားလားရှိတယ်အော်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ complain ပေါ့နော်ကျွန်တော်ပြန်ပြီးတော့မေးခွန်းပေးကြရရှိတယ်အော်တချို့တွေဆိုရင်ဆက်လိတ်တောက်တယ်အဲကျွန်တော်ဆက်လိတ်တောက်တာ10နှစ်အနှစ်20အနှစ်30လောက်ရှိပြီဒါပေမဲ့လိန်နံသိမသွားဘူးအဲပဲမြင်မဖြစ်သွားဘူးပေါ့အဲ့တော့ဒီလိုမျိုးကျွန်တော်ပြောစရာရှိလိမ့်မယ်ကျွန်တော်တို့ပြောချင်တဲ့အချက်ကစေးပညာမှာဆက်လိတ်တောက်လို့တွေးကြောတွေကျင်းတယ်ဆိုတာကလူတိုင်းဖြစ်တာမျိုးမဟုတ်ဘူးအဲ့တော့လူအယောက်တရာဆက်လိတ်တောက်တယ်ဆိုရင်အဲ့တော့တယောက်ပဲဖြစ်ချင်လည်းဖြစ်မယ်နှစ်ယောက်ဖြစ်ချင်လည်းဖြစ်မယ်ဒါရာဂိုင်းနှုံးတစ်ခုတော့ဒါဖြစ်နိုင်ခြင်းရှိတယ်ကျွန်တော်ကျင်းသိဖြစ်မယ်လို့ပြောတာမဟုတ်ဘူးဖြစ်နိုင်တဲ့အလားအလာ risk ရှိတယ်လို့ပြောချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်လိတ်တောက်ရင်ကျွန်တော်စေးကမ်းမှာဆိုတဲ့လူနာတွေကိုကျွန်တော်အမြဲတမ်းပြောတယ်ဆက်လိတ်တောက်ရင်နှလုံးသွေးကြောကျင်းမယ်ဦးနှောက်သွေးကြောတွေကျင်းနိုင်တယ်အဲ့တော့ခြေလေးလက်တွေသွေးကြောတွေကျင်းပြီးတော့ခြေလေးလက်တွေဖြတ်ရနိုင်တယ်ဒါကြောင့်မလို့ဆက်လိတ်ဖြတ်ပါဆိုပြီးတော့လူနာတွေကျွန်တော်အမြဲတမ်းဒီကျန်းမာရေးဟဲအကျူခဲခြင်းတွေပေးလို့ရှိတယ်ဒါပေမဲ့အဲ့တော့ဆက်လိတ်တောက်တဲ့လူတိုင်းကတော့နှလုံးသွေးကြောကျင်းမှာမဟုတ်ဘူးအဲ့တော့ဦးနှောက်သွေးကြောကျင်းမှာမဟုတ်ဘူးအဲ့တော့ပြောချင်တာကတော့ကျွန်တော်တို့ကဒီရာဂိုင်းနှုံးတစ်ခုကတော့ဖြစ်နိုင်ခြင်းရှိတယ်အဲ့တော့ဆက်လိတ်တောက်ခြင်းဒီခန္ဓာကိုယ်မှာရှိတဲ့သွေးကြောတွေကိုကျင်းစေတဲ့ risk factor တစ်ခုဖြစ်တယ်အဲ့တော့ risk factor ဆိုတာကသွေးကြောကျင်းနိုင်တဲ့အလားအလာကိုဖြစ်စေတဲ့အချက်တစ်ခုဖြစ်ပါတယ်အဲ့တော့
ဆက်လက်တောက်တဲ့လူတိုင်းကတော့တွေးကြောကျင်းမှာမဟုတ်ဘူးဒါပေမဲ့ဆက်လက်တောက်တဲ့ဆိုရင်တွေးကြောကျင်းထိုင်တဲ့အလားအလာရှိတယ်အဲ့တော့ဒါကိုပြောချင်တာဖြစ်ပါတယ်အဲ့တော့ကိုကာကွယ်ဖို့ဆက်လက်ဖြစ်ပါအမျိုးသမီးတွေကလည်းတရားတိုက်တွန်းမှာမဟုတ်ရင်နှစ်ဦးနှစ်ဖက်ဆုံးရှုံးမှုဖြစ်လိမ့်မယ်အဲ့တော့အမျိုးသားတွေဆက်လက်ဖြစ်ဖို့အတွက်ကိုယ့်ရဲ့အမျိုးသမီးတွေကလည်းပဲတိုက်တွန်းပေးပါဘောနော်ဒါကိုပြောချင်တာဖြစ်ပါတယ်။အော်ဒီ post ရဲ့ဆိုလိုရင်းကတော့ဆက်လက်တောက်တဲ့အမျိုးသားတွေဟာကြာလာလို့ရှိရင်ဒီသွေးကြောတွေကျင်းလာတဲ့အလားအလာဖြစ်လာနိုင်တယ်။အဲ့တော့လူတိုင်းမဖြစ်ဘူးဆိုပေမဲ့ဆက်လက်တောက်ပြီဆိုရင်တော့ဒီသွေးကြောကျင်းနိုင်တဲ့အလားအလာကိုယ်မှာရှိနေတယ်လို့မှတ်ယူထားရမယ်။အဲ့တော့သွေးကြောကျင်းတယ်ဆိုတာကတော့ဒီ post ကတော့ဒါအမျိုးသားကျန်းမာရေးဘက်ကိုဥတီပြီးတော့ရေးတဲ့ post ဖြစ်တဲ့အတွက်ကြောင့်မလို့ဒီလိန်တန်ကိုသွားတဲ့သွေးကြောတွေကျင်းမယ်။အဲ့တော့လိန်တန်ထောင်ပတ်နိုင်မှုတွေအားနည်းလာမယ်။အဲ့တော့လိန်တန်အရွယ်စားလည်းသေးသွားမယ်ပေါ့နော်။အဲ့တော့ဒီမထောင်မတ်တဲ့အချိန်မှာရှိတဲ့အရွယ်စားလည်းသေးနိုင်တယ်လို့ထောင်မတ်တဲ့အချိန်မှာဟိုအရင်ကလိုမျိုးပြပြဝါမထောင်မတ်နိုင်တော့ပဲနဲ့အရွယ်စားလည်းဒီထောင်မတ်နိုင်တဲ့အရွယ်စားလည်းသေးသွားနိုင်တယ်။အော်ဒါကတော့ဒါဟိုလုံဝကိုဖြစ်နိုင်တဲ့တိပ္ပံတွေကဖြည့်ရှင်းလို့ရတဲ့ရှင်းပြလို့ရတဲ့မှန်ကန်တဲ့အချက်ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒါအမျိုးသားကျန်းမာရေးရှုထောင့်ကပြောတာဖြစ်ပါတယ်အဲ့တော့နောက်ထပ်တစ်ခုကကျွန်တော်ဗာပြောချင်လဲလို့ဆိုတော့ဒီဆက်လက်တောက်တဲ့သူတွေမှာဒီနှလုံးသွေးကြောကျင်းနိုင်တယ်နှလုံးသွေးကြောကျင်းနိုင်တယ်နှလုံးကြွက်သားတွေပုတ်ပြီးတော့အသက်အန္တရာယ်ဖြစ်နိုင်တယ်နောက်တစ်ခုကဦးနှောက်သွေးကြောတွေလည်းကျင်းနိုင်တယ်ဦးနှောက်သွေးကြောပိတ်ပြီးတော့လေဖြတ်တာတို့အသက်အန္တရာယ်ဖြစ်နိုင်တယ်နောက်ခြေလက်တွေကိုသွားတဲ့သွေးကြောတွေလည်းပဲကျင်းပြီးတော့ခြေလက်တွေပုတ်တာတို့ခြေထောက်တွေဖြတ်ရတာတို့ဒါမျိုးတွေလည်းကျွန်တော်ဖြစ်နိုင်တယ်အဲ့တော့ဆက်လက်တောက်တဲ့သူမှာဒီအမျိုးသားကျန်းမာရေးတွေမကဘူးခန္ဓာကိုယ်မှာရှိတဲ့တခြားသွေးကြောတွေပါကျင်းနိုင်တဲ့အတွက်ကြောင့်မလို့အသက်အန္တရာယ်ဒီဖြစ်နိုင်တဲ့ယောဂါတွေအများကြီးဖြစ်လာနိုင်ကြအများကြီးရှိပါတယ်ဒါကြောင့်မလို့ကျွန်တော်ဒီဗီဒီယိုလေးလုပ်ပြီးတော့ဆက်လက်ဖြတ်ဖို့ကိုတိုက်တွန်းရခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆေးကန်းနေမှာလူနာတွေကိုဆက်လက်တောက်တဲ့လူနာတွေကိုအော်ဆက်လက်မတောက်နဲ့နှလုံးသွေးကြောကျင်းနိုင်တယ်အဲလေဖြတ်နိုင်တယ်ခြေလက်တွေပုတ်နိုင်တယ်လို့ပြောပြီးတော့ဆက်လက်ဖြတ်ခိုင်းလို့ရှိရင်တချို့တဝက်တော့ဖြတ်ကြတယ်ဒါပေမဲ့တော်တော်များများဆက်လက်မဖြတ်ကြအောင်အော်ဒီတစ်ခါပြောလိုက်တယ်အဲဖြတ်မယ်ဆိုပြီးတော့ခေါင်းညှိတယ်ဒါပေမဲ့နောက်တစ်ခါဆေးကန်းပြန်လာလို့ရှိရင်ဆက်လက်ဖြတ်ပြီလားဆိုမဖြတ်ဘူးပြန်တောက်တယ်အဲ့တော့ဒါပေမဲ့အခုကကျွန်တော်တို့ကဒီအမျိုးသားကျန်းမာရေးရှူထောင်ကနေပြီးတော့ဒါပြောထားတဲ့ post လေးဖြစ်တဲ့အတွက်ကြောင့်မလို့ဒါအမျိုးသားတွေကတော့ဒီအမျိုးသားကျန်းမာရေးကိုထိခိုက်မယ်ဆိုရင်တော့သူတို့ရဲ့ဒီနှလုံးသွေးကြောကျင်းတာအာထက်အမျိုးသားကျန်းမာရေးကိုထိခိုက်တာကိုပို့ပြီးတော့သူတို့ဟိုခံနိုင်မှာမဟုတ်ဘူးဒါကြောင့်မလို့အမျိုးသားကျန်းမာရေးရှူတောင်းကနေပြီးတော့ကျွန်တော်တို့ကဒီပြောထားတဲ့ post လေးပေါ့နော်ဒီ post လေးဖြစ်တဲ့အတွက်ကြောင့်မလို့ဒီနှလုံးသွေးကြောကျင်းရောဂါဖြစ်မှာကိုမကြောက်လို့ဆက်လက်မဖြတ်ဘူးဆိုရင်တော့အမျိုးသားကျန်းမာရေးကိုထိခိုက်နိုင်တဲ့အန္တရာယ်ရှိတဲ့အတွက်ကြောင့်မလို့ဆက်လက်ဖြတ်ဖို့ကျွန်တော်ကထပ်ခါပြောပြီးတော့တိုက်တွန်းရခြင်းဖြစ်ပါတယ်။အော်ဒီ post ကိုရေးပေးတယ်။ဟောဒေါက်တာသူရင်လာဝင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်။အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်။အော်အခြားလူတွေသိအောင်လည်းဒီ video ကိုမျှဝေပေးပါ။အဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေထဲမှာဆက်လက်တောက်တဲ့သူတွေရှိတယ်ဆိုရင်လည်းဒီ video ရဲ့အောက်မှာ comment မှာ mention ခေါ်ပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။